Nhưng mà nàng nghe tôi nàng nghe nà bằng Vì anh đi yê tuyệt tuyệt gà kiên huy bì Cô xinh nà bà lông dông ế chân chà bà dì lù BBTV phuệt tà rì gà Sư đăng mít rà bù tà lạ yà bà rì Khu chênh gà xà bì BBTV tà rình đề gô trên sắp bì rò mà bà Mà mì tu bà Khu bà thamà ưu dông trên sắp bì mà gà rò Bì đăng sư lưu trò cô xà bì cùm đi xì yà bì ếch nè Bì bì xà yà bù băng sàng yuè yì huyên dì thà nà rù ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီစီယာပီအိတ်နဲ့အမျိုးသားညီညွတ်ရေးအစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနတို့အကြားတွဲဆုံဆွေးနွေးမှုကိုဇွန်လ3ရက်နေ့ကဗီဒီယိုကွန်ဖရင့်နဲ့ပြုလုပ်ခဲ့ကြပါတယ်အစီအဝေးမှာပြည်အောင်စုလွတ်တော်ကိုစားပြုကော်မတီအတွင်းရေးမှုတော်ဖြစ်ဖြစ်တင်ကအဖွဲ့မှစကားပြောကြားခဲ့ပြီးပြည်အောင်စုဝန်ကြီးဒေါက်တာစာစာကဝန်ကြီးဌာနရဲ
ကျွန်တော်တို့ရဲ့ဆက်ဆံရွက်နေမှုတွေရှေ့ဆက်အကောင့်ထဲပေါ်ဆောင်ရွက်သွားမဲ့လုပ်ငန်းစဉ်တွေကိုရှင်းလင်းတင်ပြခဲ့တာတွေ့ရပါတယ်။အဲဒီနောက်မှာပြည်အောင်စစ်လွတ်တော်ကိုစားပြုကော်မတီရဲ့ရေးရာကော်မတီတွေကလုပ်ငန်းဆောင်ရွက်မှုအခြေအနေတွေကိုတင်ပြဆွေးနွေးခဲ့ကြတာပါ။အစီအဝေးကိုပြည်အောင်စစ်လွတ်တော်ကိုစားပြုကော်မတီအတွင်းရဲ့မှုတွေနဲ့အဖွဲ့ဝင်များရေးရာကော်မတီများမှကော်မတီဥက
င်ဆက်လက်တင်ဆက်ပေးမှာကတော့အနာသိန်းစစ်ကောင်စီအဖွဲ့ကိုဆေးရဇဝင်မှုတွေနဲ့ဆွဲချက်တင်နိုင်မှုတူရကီနိုင်ငံမှာစတင်စုံစမ်းစစ်ဆေးနေပြီလို့လူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းပြောကြားလိုက်တဲ့ဆိုတဲ့သတင်းမှာအကျန်းဖက်အာနာသိန်းစစ်ကောင်စီအဖွဲ့ကိုရစီရဇဝင်မှုတွေနဲ့ဆွဲချက်တင်နိုင်မှုအတွက်တူရကီနိုင်ငံမှာစတင်စုံစမ်းနေပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဒီကနေ့မှပြောကြားလိုက်ပါတယ်။အာနာသိန်းစစ်ကောင်စီအဖွဲ့ဝင်တွေကိုဆီရဇဝင်မှုတွေနဲ့ဆွဲချက်တင်နိုင်မှုတူရကီနိုင်ငံမှာစတင်စုံစမ်းစစ်ဆေးနေပါပြီ။အကျံဖက်စစ်ကောင်စီကကျူးလွန်နေတဲ့နိုင်ငံတကာရာဇဝတ်မှုတွေအပေါ်ပြစ်ဒဏ်ခံနိုင်ဖို့ပြည်ပနိုင်ငံတရားရုံးမှာတင်သွင်းထားတဲ့အမှုတွေထဲမှာတူရကီနိုင်ငံတရားရုံးမှာတင်သွင်းထားတဲ့အမှုကိုဇွန်လ1ရက်နေ့ကစပြီးတော့တရားရုံးမှာစတင်စုံစမ်းစစ်ဆေးနေပါပြီ။ဆီယနာရှင်ခေါင်းဆောင်မင်းအောင်လှိုင်ကနေစပြီးပအဝင်ပတ်သက်သူအကျံဖက်စစ်ကောင်စီအဖွဲ့ဝင်ခေါင်းဆောင်တွေကိုဆီယာဇဝတ်မှုနဲ့ဆွဲချက်တင်နိုင်ဖို့စုံစမ်းစစ်ဆေးမှာဖြစ်ပါတယ်လို့ဦးအောင်မျိုးမင်းကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အကြမ်းဖက်စစ်ကောင်စီကိုနိုင်ငံတကာရာဇဝတ်မှုတွေကျူးလွန်မှုနဲ့ပတ်သက်ပြီးတော့တရားစွဲဆိုအရေးယူဖို့လှုံ့ဆော်ရမှာနိုင်ငံတကာတရားရုံးတွေမှာအမှုဖွင့်တာတွေပြုလုပ်ထားသလိုသက်ဆိုင်ရာနိုင်ငံကပြည်တွင်းတရားရုံးမှာနိုင်ငံတကာရာဇဝတ်မှုတွေကိုစွဲဆိုဖို့ခွင့်ပြုတဲ့နိုင်ငံတွေမှာလည်းတရားစွဲဆိုနိုင်ဖို့ကြိုးပမ်းလှုံ့ဆော်နေတာပါလက်ရှိအချိန်မှာအကြမ်းဖက်စစ်ကောင်စီနဲ့ခေါင်းဆောင်ဖြစ်သူမင်းအောင်လှိုင်တို့ကိုနိုင်ငံတကာရာဇဝတ်မှုတွေကျူးလွန်မှုနဲ့ပတ်သက်ပြီးတရားစွဲဆိုအရေးယူဖို့လှုံ့ဆော်နေတဲ့တရားရုံးနှစ်ခုရှိထားပြီးတော့တစ်ခုကအာဂျင်တီးနားတရားရုံးနဲ့နောက်တစ်ခုကတိုင်ကြားမှုကိုလက်ခံလိုက်ပြီးစုံစမ်းမှုတွေစတင်တော့မယ်တူရကီနိုင်ငံတို့ပဲဖြစ်ပါတယ်။အာဂျင်တီးနားနိုင်ငံအမှုကရိုဟင်ဂျာတွေအပေါ်ကျူးလွန်ခဲ့လူမျိုးတုံးတပ်ဖြတ်မှုဖြစ်ပြီးတော့တူရကီနိုင်ငံအမှုက2021ခုနှစ်ဖေဖော်ဝါရီလ1ရက်နောက်ပိုင်းအနာလူဝကျိုးပိုင်းခဲ့ခြင်းပြည်သူတွေပေါ်ကျူးလွန်ခဲ့တဲ့နှိမ့်ဆက်ညှဉ်းပန်းမှုနဲ့လူသားမျိုးနွယ်တစ်ခုလုံးပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအပေါ်ကိုတရားစွဲဆိုတဲ့အမှုဖြစ်ပါတယ်။ဒီလိုစွဲချက်တင်နိုင်မှုမြန်မာနိုင်ငံတာဝန်ခံမှုစီမံချက်မြန်မာ Accountability Project MAP အဖွဲ့ကကျိုးပိုင်းခဲ့တာဖြစ်ပြီးတော့ကျူးလွန်သူတွေရဲ့နာမည်တွေကိုတရားရုံးကိုပို့မှာပါ။နိုင်ငံတကာရဲ့တပ်ဖွဲ့ကိုကျူးလွန်သူတွေကိုဖမ်းဆီးဖို့အတွက်လည်းတောင်းဆိုထားခဲ့ပါတယ်။ဒီနှစ်အကုန်ပိုင်းမှာပြင်သစ်ဩစတြေးလျနဲ့အရှေ့အာရှဒေသတွေမှာလည်းစစ်ကောင်စီကိုဆွဲချက်တင်တဲ့အမှုတွေတင်းသွားမှာဖြစ်တယ်လို့ MAP အဖွဲ့အနေနဲ့စစ်ကောင်စီရဲ့ရဇဝတ်ကျူးလွန်မှုတွေကိုတတိရတာနဲ့တင်းတင်းသွားမှာဖြစ်ပါတယ်လို့ဦးအောင်မျိုးမင်းကပြောပါတယ်။လူခွင့်ရေးဆိုင်ရာဝန်ကြီးဌာနအနေနဲ့လူခွင့်ရေးချိုးဖောက်မှုသတင်းတွေကိုပြည်သူလူထုထံကစနစ်တကျကောက်ယူမှတ်တမ်းတင်နေပြီးတော့ခိုင်လုံတဲ့သတင်းအချက်လက်တွေနဲ့တတိအထောက်ထားတွေကိုလည်းအပြည့်အစုံရရှိထားတယ်လို့ပြောထားပါတယ်။ဒါအပြင်ပြည်သူတွေအနေနဲ့လည်းလူခွင့်ရေးချိုးဖောက်ခံရမှုသတင်းတွေကိုဝန်ကြီးဌာနစီဆက်သွယ်ပေးပို့ဖို့အတွက်လည်းမေတ္တာရပ်ခံထားတာတွေ့ရပါတယ်ရှင်။အခုတင်ဆက်ပေးမှာကတော့ဂျာကာလာပညာရေးစစ်ဆေးအကဲဖြတ်တာနဲ့အတန်းကူးပြောင်းတာတွေရဲ့အကြံပြုချက်တွေကိုပညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းမှာ
ကျောက်ကလာပညာရေးစစ်ဆေးအခက်ဖြတ်ခြင်းနဲ့အတန်းကူပြောင်းခြင်းဆန်ရာကြံပြုချက်တွေကိုမြို့သားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကဇွန်လ3ရက်ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာတရားမဝင်ကျန်းဖက်ဆရာနာရှင်ရဲ့ပညာရေးကိုအသုံးချပြီးဆန်နာရှင်စနစ်လေပတ်အောင်လှုပ်ဆောင်မှုများအားလုံးကတရားဝင်မှုမရှိကြောင်းကြေညာခဲ့ပြီးဖြစ်သလို ဖက်ဒရယ်ဒီမိုကရေစီပညာရေးစနစ်မှာပြည်သူကိုကိုးစားပြုတဲ့ပြည်နယ်ဖက်ဒရယ်ယူနစ်ကိုကိုးစားပြုနယ်လူမျိုးဒေသချေပြုအဖွဲ့အစည်းများကောင်စီများရဲ့ပညာရေးဖွဲ့စည်းတွေရဲ့တည်ပံ့ပြုမှုကတာတရားဝင်မှုအတိမတ်ပြုမှုဖြစ်တယ်လို့ဖော်ပြထားပါတယ်။ဂျာကာလာပြည်သူပညာရေးရန်ရရနဲ့ဆောင်ရွက်နေချိန်မှာနီလန်မျိုးမျိုးနဲ့ပညာသင်ယူနေကြတဲ့ကလေးတွေကို ပညာရေးဝန်ကြီးဌာနကနှစ်ထောင်နှစ်ဆယ်တခုနှစ်အောက်တိုဘာလမှာထုတ်ဝေခဲ့တဲ့ဂျာကာလာပညာရေးစစ်ဆေးအကဲဖြတ်ခြင်းဆိုင်ရာလမ်းညွှန်အကြံပြုချက်မှာသင်ယူစဉ်စစ်ဆေးအကဲဖြတ်မှုနည်းလမ်းကိုအသုံးပြုပြီးတော့စစ်ဆေးအကဲဖြတ်တာအသက်အရွယ်လိုက်လိုအပ်တဲ့ကျွမ်းကျင်တက်မြောင်းမှုများရရှိတယ်လို့ယူဆပါကလည်းကိုပိုင်သတ်မှတ်ချက်နဲ့အတန်းဆင်းဆင်းကူးပြောင်းပြီးဆက်လက်သင်ယူခြင်းက
này mà chỉ tu bây giờ thì trong nhà à thì mẹ biểu mua quà làm nhà này anh chị thì mẹ biểu gì lúc ở đây thâu bên mua nhà bên này anh sang bên này để lúc sốt tháo vào đấy CDM sẽ xem mà nhá mi ba ở trên đường nhá giờ vào lúc mua phải xem nhà này bị đường nhà cái này online mà tạm cả miền biên mà vá chỉ tu bây giờ thì trong nhà phun lên tiền cho bên này ship gì bộ mua phun lên tiền cho bên này gì ở đó xem hồng phi bộ mang sang bên này ship để lúc phục vụ tháo vào đấy giá cả là bây giờ တင်ကြားရေးကိုဆောင်ရွက်နေကြတဲ့ပုံကောင်များအဖွဲ့အစည်းများအားလုံးနဲ့ဆက်သွယ်ပူးပေါင်းပြီးကျောင်းသားကျောင်းသူများရဲ့တင်ယူတက်မြောက်မှုကိုအတိအမှတ်ပြုတာအတန်းကူပြောင်းတာကျောင်းကူပြောင်းတာတင်ကြားရေးစတင်တာစရှိတဲ့လုပ်ငန်းတွေကိုစနစ်တကျဆောင်ရွက်ရန်ပြင်ဆင်လျက်ရှိနေတယ်လို့ဖော်ပြထားပါတယ်ဆန္ဒရှင်ပညာရေးရန်တရာအောက်ထူထောင်အညံ့မခံခဲ့ကြတဲ့ညီမျိုးမျိုးနဲ့ပညာသင်ယူနေကြတဲ့ကလေးတ
ပြည်သူ့နှွေးတော်လိုင်းအောင်မြင်ပြီးချိန်မှာမိမိတို့ရဲ့ရင်သွေးငယ်များအတန်းနောက်ကျကျန်နေခဲ့မှာကိုဆူဆူရင်ပုံမှန်နေကြကြောင်းအမျိုးသားညီညွတ်ရေးအစိုးရပြည်ညာရေးဝန်ကြီးဌာနအနေနဲ့ပြည်သူ့အတန်းကိုကောင်းမွန်စွာနားလည်ကြားသိရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားတာတွေ့ရပါတယ်ရှင် ဆက်လက်တင်ဆက်ပေးမှာကတော့ကရင်မြို့သားစီယုံမူတော်ခိုင်ကောလိပ်ကျောင်းဖွံ့ဖွဲအခမ်းအနားပြုလုပ်ဆောင်တဲ့တဲ့မှာကရင်မြို့သားစီယုံ KNU ရဲ့မူတော်ခိုင်ကောလိပ်ကျောင်းမူတော်ဂျူနီယာကောလိပ်ရဲ့2023ခုနှစ်ပညာသင်နှစ်အတွက်ဖွံ့ဖွဲအခမ်းအနားကိုဇွန်လ3ရက်နေ့မှာပြုလုပ်ခဲ့ကြပါတယ်ဖွံ့ဖွဲအခမ်းအနားကို KNU မူတော်ခိုင်တာဝန်ရှိခေါင်းဆောင်ကြီးတွေကပြုလုပ်ပေးခဲ့ကြတာဖြစ
trong comedy đến nay sa trong lễ ban nay mỗi si quê của du lịch trả ra trong comedy si quê truyền đến nay đã trở xem gì trong mỗi sa trong lễ ban mùng nhà này chú ở trên phe sĩ cảng si ye chế liên quê hẹn anh em nhá sa tiền trên cả là truyền nhị độ nhị bông cho tiền sang sa nhà mẹ để xây xi măng cho truyền của lễ xuyên nuôi chăm mẹ khai trả ra truyền vào đấy trong đó công ty vẫn sẽ sử dụng những phương thức thay đổi chi phí để xây dựng nhà tiền này để trong đó trong đó thì anh sẽ trở ưu tiên yêu cầu trong xe mà ngã ưu này trong xe ngã ưu rồi số số bằng xe xe ưu cả tiền trả bộ trả bị đoạn mà lấy chi phí một trò khi anh truyền có lấy trong ngã công ty cho trả ra này anh có lấy trong mà để yêu tiền ưu này để trong đó trong đó nhà ấy bà ta ấy lại xe thật tiền mua bảo mà làm mua đi cả chú ra tìm hiểu trăm nhà ông nhìn ra mẹ chơi game trên nhà lên trong cho cụp chết để lộ số ba đấy. Giờ cụ được hạ trên xe bên mà gà đó, đi du lịch ở Pansy này sẽ tập trên này để trang phép sẽ cần sự trợ duy cô lật trong nhà mẹ lộ lắng xe PDF cả tri bê lại để thế mà. Mà quay đang xóm nhiều nè xin mình chơi và gà đi ta game đi du lịch ở Pansy này sẽ tập trên này để trang phép sẽ cần sự trợ duy cô trên thành xóa này tổng biển tòa mà chết để lộ lắng xe đi du cả quay ra cả tri bê thông biển lại bà đấy. Vì cái này mình là tổng giật tới yên này mà trang phép sẽ cần sự trợ các bác sẵn sàng ngã trợ cả ý áo cháu sẽ gần bà rẻ sẽ chẳng nè xin mì chế yòa gò sẽ chẳng thu vinh yào kẹp dì ạ bì mẹ bì dù lưu nghe tông nè em yêu tâm ý trâu gò chẳng mẹ phán xì kẹp dì khi tòa bì dù đỡ gò lè chẳng mẹ phán xì kẹp dì thì lô phán xì kẹp dì tù rì rè gà
khi đó bị đuổi chết để cô ông cô lên khăn ngã bẹ má, ở đây sống sống khai áp gì, lần qua chăm phải sĩ công sĩ trả gặp phèo phèo khai đó, phan sĩ khai ra em yêu đôi mi cô lên lòng xe má, chế trong này thanh ship gì, chân luôn người rồi cô lên sẽ cho yêu biểu lòng này để lộ số ba đấy. Ai lo bị đuổi rồi cô nên sẽ tập chân này chăm phải sĩ công sĩ trả cô, chân chân xóa lát trong chân toa má chỉ để lộ lòng xe bị đuổi cả quay trả gặp, tri bê sản thâu biển lại đó ba. Khu nào sau này nhưng mà anh ăn trong anh ăn lúa mía bằng sông ba ta bằng sông ba ngoài này xem là xem như bây giờ chim mồi lúa lúa xem là bây giờ bây giờ này có sushi trên xe bê mà phía ba đấy sau cái này chỉ mà về mía này sông trong chỉ vào mà đó là em đi du lịch ra chăm phải sẽ để cho xem như xem là bây giờ tập bê cô thì cái này mà chưa lâu khai trả vào đấy xem là bây giờ đi du lịch ra trong này anh trong ngoài thằng là xây mà trong bên trả trả sẽ chuẩn bị nhà đi tập bê mập phải rồi sẽ có ưu tiên sau nếu ở tập PDF đó là anh sống tập ở đâu chỉ để sao chỉ để sao đó rồi cái suy bi rồi xem là bây giờ chỉ để khai trả là vậy. Xem mà mình khi anh ấy xem những miêu này miêu chân này, xem mà mình miêu này sẽ chân bộ bằng trái, yêu bằng sống tới sẽ trong cái này chân phải sẽ được cho xong một phía. Lý anh ấy sẽ yêu miêu xem là bây giờ tới góp biểu lộ khai trả vào đấy. Xem là bây giờ đi du lịch á, sắp tới gì đó, phía lô nhà mình cho lần sẽ góp phía lô nhà vũ số để sao đó rồi cái suy bi rồi xem là bây giờ chỉ để khai trả là vậy. Sau cái này nhà mình miêu này sẽ chỉ yêu được yêu cả. Tôi làm lưu lưu cả lên, sẽ chuẩn bị nhà ấy sang trên này sang áp giá tập bê cô. Thì cái này mà tôi lâu khai trả vào đấy, sang áp giá lưu lưu cả. Sẽ chuẩn bị nhà ấy em nhập chấp hộ. Ngã rồi trong đó rồi tôi làm rốt số rồi sau đó rồi cái suy bi rồi. Ở trên phải sẽ để cho xong ý hết chú ý tên này sang áp giá chỉ để lấy khai trả vào. Đã gà rõ, xong là lý anh ấy tự nhiên nguyên này. Lưu lưu sang áp giá bởi tự nhiên này có sự gì tên sẽ bị kê rạp chế bà đấy. Chí dụ trên mạng ấy xin.